ပရိသတ်များမင်္ဂလာပါရှင်။အော်ပရာဒရာမာခြံနေရပရိသတ်များကိုပြန်လည်ကြိုဆိုပါရစေ။ဒီနေ့ကျွန်မတို့ခြံနေရပရိသတ်များကိုတော့စာရေးဆရာဆွေမင်းတနုဖြူရဲ့ညရစာတွေ့ပြီးကျွန်ုပ်နဲ့နောက်ကူကြီးဆိုတဲ့ရုပ်ပြကတ်တုန်ရဲ့သတိပိုင်းကိုတင်ဆက်ပေးမှာဖြစ်ပါရစေရှင်။လမ်းတော်လမ်းလာတွေကသူတို့ကိုနှောက်ပြောင်ကြတယ်။အဲဒီတော့သူတို့မျက်နှာတွေကရှုံ့မဲ့နေပါတယ်။ဆရာတို့နဲ့ကပ်ပရားဆုံးခံလာကြတယ်။အမေရေကိုရင်ကြောက်လာပြီပြို့။တကြီးဥွှေတည်းရဲ့သမီးကလည်းအဲ့ဒီအတိုင်းပါပဲသူတို့လာတယ်ဆိုရင်လည်းကောင်းကောင်းအော်တယ်အော်ပြီငါတော်စွန်းတော်မျိုးလို့မဟရသေးပါလားတကြီးသမီးလေးမဆပရတော့ဖုန်းကြီးကြောင်းသားကိုတရားနိုင်ကိုကြည့်ပြီးဟားရတာကအမောဟဲ့ဖုန်းကြီးကြောင်းသားလေးနေ့ရောက်တော့ကပစ္စည်းလေးဘသူထုံးပေးလိုက်တာလဲဒါနဲ့ဘူတပြားသားပါမပါပါဘူးကြောင်းတက်တော်လည်းအတူတူပါပဲဟဲ့ဖုန်းကြီးကြောင်းသားလေ။နောင်နေငေါအဲ့လိုခေါ်ရဲဆိုရင်နေ့ကငါစကားမပြောတော့။ဟဲ့မခေါ်ဘဲနဲ့တော့မနေပါနဲ့ဟဲ့။ငါခင်လို့စားတာပါ။ရော့မဟုတ်စားအောင်။မက်စပရသူ့မှာပါလာတဲ့မုံကိုကျွေးပြီးတော့သူတို့ငိမ့်ချဲရေယူလိုက်ကြတယ်။တနေ့ကျောင်းမှာတော့မက်စပရလက်ထဲမှာတော့ကတ်တွန်းစာကိုတီရာမအတင်းလိုရယ်။ဟဲ့ဟဲ့ပြေးမယ်လှုပ်။အဲ့ဒီချိန်မှာတော့တရားနိုင်ရောက်လာပြီးတော့တီရာလက်ထဲကလွတ်ယူသွားတဲ့မက်စပယ်ထန်းကနေစောက်ကိုပြန်လှုပ်ပေးလိုက်ပါတယ်။ဒီတော့ကတော့သူ့ရက်ကိုနွားចောင်းသားတန်လုံးကိုသွားတိုင်တယ်။တီဟနိုင်ဖုံးကြီးចောင်းသားကများငါညမောင်ရာရာဆက်ဆက်တွေ့မယ်။တန်လုံးနဲ့ကွာ။အဲ့ဒီနေတော့ចောင်းစင်းမေးစွာနဲ့တန်လုံးတို့အဖွဲ့တီဟနိုင်အောင်ဝိုင်းတိုက်ကြတယ်။ဟာချက်ကမဟေ့တော်ဟဲ့ကလေးတွေတော်ကြစမ်းတော်ကြစမ်းအလုံးမမဟုတ်ဘူးဆိုရင်တော့တီဟနိုင်တက်တာမှမဟုတ်ဘူး။အခုတော့မှမျက်နှာကြီးကဖူးရောင်ဆုပ်ပြတ်နေခက်တဲ့ကလေးတွေပဲမက်စပယ်ကတော့ဖုံးကြီးចောင်းသားကိုတိုင်လိုက်ပြီးတိဟနိုင်ကိုကြည်လုံးငိုကြွေးပါတယ်အဲ့ဒီကနေစလို့သူတို့တန်ရုံးစင်တွေ့တာလာခဲ့ကြတယ်ဆောင်းလေးတက်အောင်တော့မက်စပယ်ကမြို့ចောင်းတက်တယ်တိဟနိုင်ကတော့ចောင်းစမတက်တော့ပါဘူးမက်စပယ်မြို့ចောင်းကိုပြန်သွားတိုင်းတိဟနိုင်အတွက်လက်ဆောင်တွေပါလာတက်တယ်လေကွင်းပြင်ကတိဟနိုင်တို့တဲလေးကိုရောက်လာတက်တယ်ဟေ့တရားနိုင်အချိန်ရသေးရပြောင်းလဲလာတာနဲ့အမြအလပန်းနေလေပွက်လန်းလာခဲ့ပါတယ်မစပရချောမောလှပပြီးတော့ရွာရဲ့ကွန်းတောင်ကင်ဖြစ်လာတယ်ယခုဆိုရင်တော့တိဟနိုင်တို့ရဲ့လဲတဲတွေကိုလည်းမရောက်နိုင်တော့ဘူးအရာပေါက်ကနေလာတယ်အယူရလည်းစကားပြောလာတယ်အတူတူဖြစ်ဖြစ်ဖေရတိဟနိုင်နဲ့ပေါင်းတဲ့ဆက်ဆက်နောက်မနဲ့တပတမီးအပေါင်းတဲ့တတိထားပါသမီးကိုပညာတက်ဖြစ်အောင်လို့သင်ပေးထားတာအထက်တန်းစားတွေနဲ့ပေါင်းနိုင်အောင်လို့သင်ပေးထားတာကြားလားဖေဖေကတော့ဝေကုံမောက်မာလုံးနဲ့သူရဖခင်ကြွေရမှာဆိုရင်တော့မက်စပယာတိဟနိုင်နဲ့စုံနေတိဟနိုင်နေရောက်လာပြီလားစောင့်နေရကြာပြီလားကြာသေးပါဘူးယောက်ျားပိတပြီးတော့ကြကြာရရှိနေတဲ့တိဟနိုင်ကဖုန်ကြီးចောင်းသားလေးပါလို့ပြောရဆိုရင်တော့ဘသူမှရှုံးမှာမဟုတ်ဘူးဘာကြည့်နေရလဲမိစပယ်โอ้ไม่ติดหรอกไม่ติดหรอกโหงงๆตรงว่าหลอนี่เอ็งจีมาอภาเบ็ดณแทชิณีตะเล้ဆိုแล้วเมโกเมียเมอ้อมมะล่ะหลอโหไอ้ตรงว่าเงยเตี่ยวโกแห่นอกๆပြီးတော့ไอ้ตรงว่ากะเล้ဆိုတော့နောက်တာပါအခုဟောအခုล่ะไม่ติดဘူးไม่ติดဘူးမတ်စပယ်ရဲ့จีนูတွေရှိတန်လေးတွေကတော့တော်ရန်တစ်ခုလုံးကိုလွှင့်ပြန်သွားပါတယ်ဒါပေမဲ့ငယ်ငယ်တော့တန်ရုံးစင်ကိုအခြေခံလို့သူတို့ချက်လာခဲ့ကြတယ်။ချင်းပြီးတော့လေအယူအမူဒါပေမဲ့ချက်ချင်းရနောက်ွယ်မှာတော့ပြဿနာတွေရှိတတ်ပါတယ်။နောက်ရောက်တာအဲ့ဒီပြဿနာတွေဖြစ်ပေါ်လာမယ်ဆိုတာအသိပဲ။ဒီဘက်ကလူပြတ်တယ်နော်။ဟိုပြောင်ကြီးတောင်းကျက်နေတဲ့ဘက်ကဘသူမှမလာရဘူး။ကိုနဲ့စွန့်စားပြီးတော့လိုက်လာခဲ့ရတာ။ဒါပေမဲ့မကြခင်မှာတော့ပြဿနာတွေစတင်လာပါတော့တယ်။ကျင်းတူတဲ့နေရာဓမ္မမဟုတ်မျက်စိလဲပြီးတော့ရောက်လာတဲ့မပိုင်နဲ့ပပင်းတိုးပါလေဟင်ဟဲစပယ်နဲ့တီဟာနိုင်မပိုင်ကတော့အယောင်ယောင်အမမနဲ့ပြေးပါတော့လေဟာဒုက္ခပဲဒီအမပါဇက်ကတားလို့ရတာမဟုတ်ဘူးဒုက္ခပဲအဲ့ဒီကနေမှအိမ်မပြန်ရဲတော့ပဲနဲ့မတ်စပယ်ကတီဟာနိုင်နောက်ကိုခိုးရလိုက်ပါတော့လေမတ်စပယ်ရဲ့အဖေတကြီးဦးရွှေတီးရတော့ဒေါသကိုပောက်ကွဲပြီးအတင်းရှောက်ရှာပဲမတွေ့ဘူးတညတာလွန်မြောက်သွားတော့ဥွှေသိင်းလက်လျှော့လိုက်ရတယ်။ခွေးထက်မိုက်တဲ့သမီး
ရွာလူကြီးရွာဖြောင်းဖြောင်းပဲမဲ့ဥွှေတရားလက်မခံဘူးအဲ့ရိတ်မနေရအမိတ်ထုံးလိုက်ပါဘယ်အေးရမဖြစ်နိုင်ပဲမဲ့မအေးလောက်တဲ့သူကမပြတ်နိုင်တော့ညှိနိုင်ကြတယ်တရားနိုင်တဲ့မဆက်ပဲရပြန်လဲရှောင်းလာကြတယ်ရွာလူကြီးရွာညှိနိုင်ပြီးကြတယ်ကောင်းလေးရရှိုးသားပါတယ်အလောက်ကလည်းကျိုးစားပါတယ်ဗျစေးရလည်းတစ်ခုပဲရှိတယ်အိုးအဲ့တော့အတိတ်ကချက်ပဲအတိတ်ကကြတယ်လောကငွေပဲဗျငွေမရှိပဲ
တူနိုင်ဘူးနောက်ဆုံးမတက်တာတော့အပေးရတခုနဲ့ညှိနှိုင်းလိုက်ရတယ်ဒါကတော့တရနိုင်တော့ဘကမတ်စပေးကိုတင့်တောင်တင့်တင်ပြတ်အပ်ရမယ်မင်္ဂလာဆောင်စိတ်ငွေသားကြီးပဲ3000တင့်တောင်ရမယ်အာဥရွှေတည်ရဲ့သူတို့မှာမဟုတ်ဆုံးမှသားမိတယ်လေဒီငွေဘယ်ကနေရမှာလဲဗျအိုးမဟုတ်ပြန်လဲလည်းမခံဘူးလေးချင်းတလုံးနေကြငါအရေးကိုမနှင်းကြနဲ့ကျုပ်ခမရလူကြီးတွေကိုအားနာလို့နော်ညှိနှိုင်းခံလိုက်တာလို့မဆိုရင်လေခွဲတော်ပြစ်ဆန်သေးတယ်ကျုပ်ကဘာမှနေလေဥရွှေတရတော့မလျှော့ပါဘူးရဲရွာကလည်းရှိနေသေးတော့သမီးကိုအတင်းပြန်သိမ်းလို့လည်းမဖြစ်တစ်ချက်ကနှစ်ချက်လည်းမဖြစ်ခံနိုင်ပါဘူးသူတို့အင်အားနဲ့လှမ်းလို့မမီတဲ့ငွေကြီးပမာဏကြီးကိုတော့အခုလိုအစိုးပြုတ်လိုက်တယ်သမက်ရဲ့အတီမတက်နိုင်တော့သူ့သမီးကိုပြန်သိမ်းမယ်တထောင်စားတတာနဲ့မပေးစားနိုင်ဘူးဥရွှေတီတို့ဘက်ကတင်းခံနေတဲ့အတွက်လူကြီးတွေကတော့အုံနောက်ချပါပါတယ်။တရနိုင်ရလဲအဲ့ဒီငွေကြေးပမာဏမဖြစ်နိုင်တဲ့အတွက်စိတ်မကောင်းဖြစ်ရုံကလွယ်လို့မတက်နိုင်ဘူး။ညီနိုင်နေဆိုပေမဲ့ဥရွှေတီကသမီးကိုဆွဲခေါ်သွားတယ်။လာခွေးမလောကမှာငွေသားလဲအရေးကြီးဆုံးကွာ။သမီးကိုပညာတက်နဲ့ပေးစားမယ်။နေ့ကိုပညာတက်စေချင်လို့မြို့ကြောင်မှာတက်ထားတာ။အခုတော့ပြာပုံတိုးတဲ့ခွေးမ။အေးလေစစ်လာမှာတော့ကံကြမ္မာကိုရုံးမဲ့ဖွဲ့လို့လည်းရမှာမဟုတ်ဘူးရဲရွာလူကြီးရွှေမှာကျုံမတရားလုပ်လို့မဖြစ်ဘူးအတော့ကျုံသဘောမတူတဲ့ဟာမကိုကျုံငွေစိုက်ပြီးတော့လည်းမင်္ဂလာဆောင်မပေးနိုင်ဘူးသူအားကိုတဲ့ယောက်ျားငွေရှာပြီးတော့တင့်တောင့်တင့်တယ်မင်္ဂလာဆောင်ပေးဖို့ဒါပဲကျုံမှလည်းဒီသမီးတယောက်ပဲရှိတယ်တင့်တောင့်တင့်တယ်ဖြစ်စေခြင်းနဲ့အဲ့ဒါတလအတွင်းမင်္ဂလာရက်သတ်မှတ်ပါငွေ3000ရှာနိုင်တယ်ဆိုရင်ပေါ့လေဥရွှေတရားအောင်မြင်စွာနဲ့ထွက်သွားပါလေ။တကြီးရည်နဲ့တိဟနိုင်တော့ပစအဟောင်းသားပဲစနေခဲ့တယ်။တိဟနိုင်အမေရောမျက်ရည်ဆက်လက်နေ။တော်တော်ငွေမတ်တဲ့ဖိုးကြီးကွာ။မတရားဘူးဗျာ။ဒီလိုမှန်းသိအစာမညင်နိုင်ပေးပါဘူး။အဝတ်ကိုပြေးခိုင်းပါရဲ့ဗျာ။ဝေးရပြီထင်ပါတယ်အချစ်ရဲ့။ဒါပေမဲ့ရဲနဲ့သူကောက်ရိုးမြင်လေးကိုစုပ်ကန်ရတယ်လို့ပါပဲ။အဲ့ဒီငွေပမာဏလောင်ရှားစရာအကြောင်းရှိတဲ့တဲ့တဲ့တခုကိုစောင်းကျင်းလာတဲ့တငယ်ချင်းမောင်ဆန်အိတ်ရောက်လာတယ်။ဟေးတိဟနိုင်။ငွေပြများရနိုင်မဲ့တဲ့တဲ့တခုရရဲကွာ။ဟေးဘာလဲကွာပြောပါဦး။မြေဝပြန်လာတဲ့ငါ့ဦးလေးကပြောတယ်။သူတို့မြေဝတထေးကမှားလိုက်တယ်။ပြောင်းအိုထီးစည်းတကောင်လက်လက်ဆက်ဆက်လို့ခြင်းနေ။သူကတထေးလက်တထေးစေးစရာလဲစေးစရာပြောင်းရဲ့အသေးနှလုံးနဲ့စေးဖို့ခြင်းနာရဲကွာ။ပြီးတော့ပြောင်းကောင်းကိုလည်းပုံစံမပြတ်လို့ခြင်းနေ။ရရင်ငွေ3000ပေးမယ်လို့ပြောတယ်။ငါတို့ရုံးမတော်ထဲမှာပြောင်းအိုထီးကြီးတကောင်တောင်းချက်နေရမလားအတော်ပဲလေကွာမင်းတက်နိုင်မယ်ဆိုရင်ပေါ့ဟာမလွယ်ဘူးကွာဒီကောင်ကတိတ်မြန်တာမုတ်ဆိုးစော်တေးစားရတောင်မှပြောင်းတွေ့လို့ပပင်းနေရတယ်လေတခါတည်းမိသားဖြစ်သွားမှာပေါ့ကွာညောင်ဆောင်ရွာစိုးနိုင်ဆိုတာပြောင်းဝေးလို့တေးပါပြီကွာအေးကွာလွယ်တော့မလွယ်ဘူးနော်တရားရွာသားရဲ့ထဲမှာတယောက်မှဖမ်းရဘူးကွာစုပေါင်ဖမ်းရမှလည်းကြောက်တယ်ဝေးရနေလေစဉ်းစားမိလို့လာပြောတာပါကွာငါပြတ်မယ်နော်မင်းလည်းစဉ်းစားပါကွာမောင်ဆိုင်ပြန်သွားတော့တိဟနိုင်အတွေးနေချင်းမိတယ်အိုးငါလိုစင်ရသားအတွက်ကတခြားငွေရပေါ့မှမရှိတာတိုက်ဆိုင်တော့ပဲကန်ကောင်းတယ်လို့မှတ်ရမယ်ဒီပြောင်ထီးစီကိုရှောက်အောင်ငါစူးစမ်းမယ်မောင်ဆိုင်ဦးလေးထံကနေလိပ်စာယူပြီးတော့ရန်ကုန်မြို့လိုက်လာတယ်အေးရှင်တို့အေးရှင်တို့အဲ့ဒီလိုနဲ့အိုးပြောင်ထီးတာရမယ်ဆိုရင်ကြုတ်ဝဲပါမယ်မောင်ရင်တို့ရပြီဆိုရင်သာကျုပ်စီကိုအကြောင်းကြားချက်ချင်းလိုက်လာမယ်။ဝေးလဲချက်ချင်းခြေပါမယ်။အခု30ဝတ်စီရတထောင်လောက်ယူသွားပါလား။ကျေးဇူးတင်ပါတယ်ဗျာ။ဒီနေ့တိဟနိုင်ကတော့ရိုးမတော်ကြီးအတွင်ပြောင်းဝကြီးကိုပြစ်ဖို့ပြင်ဆင်မှတော့တယ်။မောင်တိဟနိုင်။အော်။ကိုရဲ့ဘိုးတက်တော်ပါလား။လာကြပြော။အဲ့ဒီတဲ့င်းကိုကြားတဲ့လူတွေကမောင်တိဟနိုင်ထံကိုရောက်လာကြတယ်။မောင်တိဟနိုင်။မင်းစဉ်းစားအောင်နော်။ပြောင်းဝထီးစီကအင်မတန်မှခွန်အားတောင့်တင်ပြီးတော့လိမ္မာပါနဲ့လှင့်မြန်နေကွာ။အိုးတေးတနစ်မွေးတနစ်ပေါ့ဗျာ။ဦးကြည်ဟာ။ကျွန်တ
ကျွန်တော်တလအတွင်းမှာငွေ3000ဘယ်လိုရှာမလဲဗျာအခုလိုမျိုးရှာလန်းရှာပေါက်လည်းရှိရဆိုတော့3000ရှာလောက်မယ်လို့ထင်ပါတယ်ဗျာမောင်ရုပ်အကျွန်တော်ပေးစင်နေမင်းကတော့မကြွမ်းဘူးဆိုတော့မုတ်ဆိုးလုပ်ကိုလည်းမင်းမကြွမ်းဘူးလေကွာအဲ့တော့ညာယာစာတွတ်ပီစီကိုသွားပြီးဖိတ်ပါလားဗျာညာယာစာတွတ်ပီဟုတ်လားဟုတ်တယ်ညာယာစာတွတ်ပီတာပါမယ်ဆိုရင်ပြောင်ရုပ်ကျင်းတည်ရမယ်ငွေ3000လည်းပတ်မိမှာပဲကူမတာကိုလိုက်မယ်ဆိုရင်အသက်ကိုဖက်နဲ့ထုတ်ထားမှာကွာ။အိုးညာယာစာတွတ်ပီကိုရှယ်ယာခွဲပေးနေရမှာပေါ့ဗျာ။အဲ့ဒါဆိုကျွန်တော်ငွေနေပြီးတော့ဘယ်လိုလုပ်လောက်ငတ်ပါတော့မလဲ။ဖြစ်မှာမဟုတ်ပါဘူးဗျာ။အိုးမင်းရှင်းပြရလဲဆိုရင်ညာယာစာတွတ်ပီကလက်ခံမှာပါ။ तू တစ်ဖက်တောင်တိတ်ကူညီတက်တယ်ကွာ။ပြီးတော့အမဲပြတ်ထွက်လဲ तू ကဝါသနာပါတယ်လေ။လှုပ်ပေးမှာပါကွာ။ဒါလို့ဆိုရင်တော့မစိုးဘူးဗျာ။ဦးတွတ်ပီနဲ့ဆိုရင်ပြောင်ထီးစီကိုချိန်သေးရမယ်။ဒါတော့မြေကြီးလက်ခံမလွဲပေါ့ကွာအဲ့ဒါပါပဲဆရာတွေ့ရဲ့တရားနိုင်ကတော့သူ့ရဲ့ဆက်လက်အရှိကြီးကိုရှေ့လျစွာပြောပြပြီးဂမန်းကရန်ဆက်တွေ့ကိုလေကျွန်တော်အကူအညီတောင်းပါတယ်ဗျာဆက်တွေ့ကျွန်တော်အကူအညီမယ်မလားဘယ်ဖြစ်မလဲကွာဟင်ဆက်တွေ့မဖြစ်နိုင်မဟုတ်လားဘာဖြစ်လို့လဲဟင်ဟင်ဆက်တွေ့ဆက်တွေ့ကဲမှဖြစ်မှာမလို့ပါဗျာအေးလေကဲပါမယ်ကွာဘယ်ဖြစ်မလဲဆိုတာဦးရွှေသီးကိုပြောတာပါဒီလုံငွေနဲ့ပေါက်ပြီးတော့ဖန်တီးလို့ညာယာစာတွတ်ပြီးတော့မရဘူးလို့ပြောတာစိတ်ချပြောင်ထီးစီကိုရှောင်းကျွန်ုပ်ပြစ်ပေးပါမယ်အိုးဝမ်းသာလိုက်တဲ့ဆက်တွေ့ရဲ့နေပင်ထွက်လာပါပြီအိုးတနာမဲ့တဲ့သူနဲ့ဇီးစိန်ကြီးရဲ့သူရဲ့အချာလွန်ဆွဲပွဲကိုကျွန်ုပ်ပါဝင်ဆင်နွေးရှာတော့မှာပါလားစန်းစီစားငရုတ်စက်တော်မဆလာရေနံစီလက်နှိပ်တမီလက်စွဲမရင်စရာတွေကိုစုံလင်ပြီးဖြစ်တော့တော်ရဲကိုတော့ပြောင်ပြစ်ခရီးစတင်ခဲ့ပါတော့တယ်။မြန်ရစာတွတ်ပြီးဖွဲ့လာပြီဟဲ့။နော်ကူကြီးတတိထားပြီတော့ကိုလည်းတတိထားအောင်မပေါ်ဆက်တွေ့ရင်ပြောင်နေကြီးလာပြီဆိုရင်နေရထရတာစစ်မပြေလောက်။ကြောင်ကိုကြက်မလေးဆိုသလိုကြီးလာတယ်ဆိုရင်အိုဗာဒိတ်တွေဖြစ်လာတာ။နှစ်မိနစ်တစ်ခါလောက်မှန်ကြည့်နေရတယ်။တက်ပြောင်နေရတော်ယုံတယုံမလေးစားခြင်းမို့စစ်ကြိုခေကအတွေးခေါ်ရလာမပြောစမ်းနဲ့ကွမင်းအိုးနေပြီမိမိကကြပြသူတို့တွေကတက်ပြတက်ပြောင်နေရတစားတစားနေရပေးရတယ်ရခင်တော့ပြောင်20အုပ်ကိုခေါင်းဆောင်လှုပ်တယ်အကောင်ကတော့အခုတော့တကောင်နေပါပဲအဲ့တော့ပြောင်နေအားလုံးသူ့ရဲ့ဆုံးဖြတ်ချက်ကိုနာခံခဲ့တဲ့အချိန်တွေသူပြန်တွေးမိအခုတော့တက်ပြောင်နေရအပြိုင်အရိုင်းအရွယ်ရောက်လာတဲ့အတွက်ချေရတိုင်းလာကြတယ်ခွာရတိုင်းကြတာပေါ့လေဟေးဟေးဒိုကောင်းဆောင်နှောကြီးရဲ့ခွာရနဲ့ဒိုတက်ပြောင်ရဲ့ခွာရမကွာပါဘူးကွာသူ့အခန်းကြမယ်ဟုတ်ပါပြီဟုတ်ပါပြီအမှန်ပြောရမယ်ဆိုရင်တော့ကြပြောင်မှုခွာပလာတော့လျင်မြမှုတွေပါတက်ပြောင်တွေကိုမရှင်နိုင်တော့ဘူးအချိုးတက်ပြီးကြည့်ရတယ်သူ့နေရာကတော့တဖြည်းဖြည်းဘေးရောက်လာတယ်ဒီပြောင်ထက်ရနေခွဲခွာထွက်သွားဖို့ကလည်းတန်ရုံးစရာမပြတ်နိုင်ပြောင်ပြိုမတွေကလည်းတရေရှင်နဲ့စွဲမစရာကောင်းလာတယ်ရခဲ့သူကောင်းဆောင်ပြောင်ကြီးဖြစ်တော့ကတော့သူ့သဘောကြပြောင်ပြူမလေးတွေကသူ့ကိုကြည်ဖြူကြစမြဲဘသူမှမကန့်ကွက်ရဲဘူးအခုတော့အဲ့လိုမဟုတ်တော့ဘူးလေကြီးရင်လာကြတဲ့သူတွေကိုတော့ပြောင်မကြီးတွေကလည်းအနာမကတ်တော့ကမ်းမိလာပြီဆိုရင်တော့တက်ပြောင်ကြီးတွေကဟိတ်ဟောက်လို့တယ်ဟိုပြောင်အထီးကြီးကိုပြောင်မလေးတွေအနာမကတ်ကြတယ်ဘာတော့လောက်တာလဲဒါပြောင်ပြူလေးတွေရဲ့အလောက်ပြဟိတ်ဟောက်တဲ့သူကတော့သူကျွေးမွေးဆောက်ရှောက်ခဲ့ဘူးလေပြောင်ပေါက်စားကလေးတွေအခုတော့ तू ကပြောင်လာမြောက်ကြပြီဆိုတော့တက်ပြောင်ကြီးကိုအခန့်ကြပြီတက်ပြောင်ဖြစ်ပြီးတော့ဘဝမေ့ပြီဒီနေ့ကျတော့ပြောင်ပြုံမလေးတွေကတ်လာပြီးတော့ကလူကြီးစေကြတယ်အိုးဇဝင်းပြောင်လေးနောက်နေရတဲ့ဘဝကတော့လေပြောင်ဘဝပျော်စရာကြီးပါလားအဲ့ဒီချိန်မှာတော့အေးကောင်ဒိန်းနောက်ဖြစ်ပြီဟေးပြောင်ဦးထီးစီဘာဖြစ်လို့ဇဝင်းပြောင်နောက်ကတ်နေရတာလဲအခုဖဲလိုက်စမ်းလဲကြည့်လိုက်တော့တက်ပြောင်စောတင်မောင်တို့ဖွယ်ပြောင်မလေးလွတ်လိုက်သူကဒေါသထောင်းကနေထွက်သွားတယ်စောတင်ပြောင်ကိုသူပြေးခွေတယ်ပြောင်ဦးထီးစီဆိုပေမဲ့ခွန်အားပလတမ်းမာတော့မှာပဲစောတင်ပြောင်ကတော့ကြက်ကောင်ထီးလို့မြောက်တက်ပြီးတော့မြေပြင်ပေါ်ခွေကျသွားတယ်စမ်းချောင်းဘေးမှာမွေးထားခဲ့တဲ့အတွက်စမ်းချောင်းကိုကိုပြောင်လို့နမဲတွင်တဲ့တက်ပြောင်ကသူ့ကိုပြေးခွေတယ်အောင်းမာတက်ပြောင်တွေကဝိုင်းဝန်းတိုက်တော့သူကမဟန်နိုင်တော့ဘဲနဲ့ထွက်ပြေးရတယ်ချကွာချဟိပြောင်ထရနေမောင်းထုတ်ဒါမှပြောင်မလေးတွေကိုမကတ်ရဲမှာကွာပ
ောင်မလေးအတွက်စိတ်ချရမှာလိုက်ကြလိုက်ကြအဲ့ဒီနေရာသူအသေးတံပြေးလာခဲ့ရတယ်အသက်လွန်မနေရုံးပြေးခဲ့ရလို့လွတ်မြောက်ခဲ့ပါတယ်တရားတွေကတော့တော်တော်လေးကိုရှားတဲ့အတွက်တော်တော်ကြောင်လို့အနားယူပါတယ်တော်တော်နဲ့မပြောက်ပါဘူးအဲ့လိုနဲ့တင်းခွဲပြောင်းကြီးဖြစ်လာခဲ့တယ်သူ့ဘသူမှလက်မခံကြတော့ဘူးသူကတော့ပြောင်းနေဝေးရကိုတော့မသွားနိုင်မင်းနဲ့ပြောင်းမလေးတွေကိုတန်ရုံးစရာမပြတ်နိုင်ဘူးဝေးကသာလွမ်းနေရပါလားကွာပြောင်းကြည့်သွားတဲ့နေရာမှာတော့မလက်မကန်းကနေလိုက်ပါခဲ့ပါတယ်တဖြည်းဖြည်းသူကစိတ်တူတက်လာတယ်ဒေါသပိုးပြီးကြီးလာပါတယ်နေရင်ထိုင်ရင်စိတ်တူရယ်နော်ကဲဟာဒီပရွက်စိတ်တတဝအောင်အင်းနဲ့မမြတက်ပြန့်လာတယ်ဒီနေ့မှာတော့တက်ပြောင်းကြည့်အလက်မှာပြောင်းမလေးကိုချင်းကပ်ပြန်တယ်အစ်စ်နဲ့တွေ့တော့လောကရဲ့သူမိတ်သွားတယ်အိုးချက်ပြောင်းလေးချက်ရင်ရင်ကြောထဲမှာသူမျောနေတော့အုံးကနေအတန်ကြီးနဲ့တူသူ့ရဲ့နှစ်ပယောတပင်ကြီးလဲကျသွားတဲ့အလားပြန်ထန်စွာနဲ့ခံလိုက်ရပါတယ်။မြေပြင်ပေါ်ကိုသူကျသွားတယ်။သူကဒေါသနဲ့အနိုင်နိုင်ကုန်းထပြီးတော့ရင်ဆိုင်ဖို့နာကြီးစွာကြိတ်လိုက်တယ်။အမြင်အာယုံတွေကြားထဲမှာတော့ကြန့်ခိုင်တောင့်တင်းလာတဲ့စောတင်ပြောင်ကြီးတို့အုပ်စုကိုတွေ့လိုက်ရတယ်။စမ်းချကိုကိုပြောင်တို့ဖွဲ့ရတော့သူ့ကိုဦးတည်ပြေးခတ်ဖို့အတွက်အသင့်ပြင်လာကြတယ်။အောင်မတန်မန်ရှော့ပြီးတော့ထွက်ပြေးခဲ့ရပါတယ်။နေနစ်အောင်ပေါ့ကွာ။ပြောင်ရင်းပြေးပြီကွာ။အဲ့နေရာဆာလို့သူမြင်မြင်ကြရစိတ်မရှိတော့ဘူးအလိုလိုနေရုံစိတ်တူနေတာတနေ့ကတော့ချင်းခွေလာတဲ့မင်းကလေးတောင်နဲ့ပတ်ပင်တူပြီးပြေးပြီးတော့ခွေထက်လိုက်တယ်ရောက်တက်ပြီးတော့ချုံမသွားကြတယ်ဘိုးဆိုးတယောက်ကတော့သူဝေးလိုက်တဲ့လက်ချက်နဲ့ဥပွင့်သွားတယ်ဇသိမ့်မလပါလားစောတေးစရဲ့အခုတော့အသင်းဖွဲ့နေတက်တဲ့ပြောင်စီကပြောင်သင်းခွေဖြစ်လာပါတယ်ဖုံးကြီးရဲ့ပြောင်းဆိုတော့တကောင်တည်းပဲကွာဟောဒီမှာပြောင်းချရရစတော့ဒါပေမဲ့မိုးချုပ်ခဲ့ပြီဖြစ်တာနဲ့စမ်းကြောင်ထိပ်မှာရှက်နာဖို့စီစဉ်လိုက်တယ်။ဘာကောက်ကြမယ်။ဂျန်စီကိုခတ်ပြီးတော့အားလုံးပြီးစီးသွားတဲ့ခါမှာတော့မှောင်ပါပြီ။ဂျန်တောက်မှာတော့လက်ဆွဲမှတ်အိမ်နှလုံးကိုချိတ်ဆွဲလိုက်တယ်။ကြားရံဆွဲအေးဖို့ဖြစ်ပါတယ်။ပြောင်းချီရခေါင်းအိတ်တယ်ဆိုတာဒါမျိုးပေါ့ကွာ။သူကတော့ဝါရွက်နုကလေးတွေကိုအားရပါရစားနေပါတယ်။နေရာတော့တော်တော်လေးကိုမြင့်လာပါပြီ။အစာရင်ပြေဖောင်းပြီးဖြစ်တော့ငိုက်မြီးလာတယ်။တနေရာမှာဝင်ပြီးထိုးလဲချတယ်တပည့်မဖြစ်သေးဘူးလူမုတ်ဆိုးတွေရဲ့အန်တီကကောက်ွယ်ရမယ်တနေရာပဲအတန်ကျေလောင်စွာနဲ့မြီးခီးပောက်ွယ်တဲ့မီးပွင့်တက်တဲ့အရာကိုကင်ဆွဲလို့လူသုံးယောက်ကိုသူတွေ့ခဲ့တယ်ဂရုံးလက်ထရာဟာကပြောင်းနေသိနိုင်တယ်သူအိတ်ဆက်ဖို့ရွေးချယ်ထားတဲ့နေရာကဝေယုံပင်ဖြစ်ပြီးတော့ပြောင်းချီရတွေရှုပ်ရှက်ခတ်နေပါတယ်မုတ်ဆိုးတွေကိုလှည့်စားနိုင်ဖို့သူကဝေယုံချီမှာလှည့်ပတ်လိုက်တယ်တဖန်တော့တခြားဝေယုံရဲ့ပင်ချီရီကိုလည်းတွားရောက်လှည့်ခေါင်းတော်မူလာပြီဝေယုံပင်ချီသုံးလေးနေရာမှာချီရော်ရီကိုရှုပ်ထွေအောင်လှည့်ပတ်ပြီးတော့မှမူလာဝေယုံပင်ချီကိုပြန်လာပါတယ်ဝေယုံပင်ချီရီကပြောင်းချီရော်ရီတော်ထက်ကုန်ပြီချီရခံဖို့မလွယ်ဘူးမှတ်ပလားဒါနဲ့သူစိတ်ချလက်ချလက်အိတ်လိုက်တယ်ပြောင်းရဲ့နာကငှက်နှကောင်းကလည်းသူ့ကိုယ်ပေါ်မှာနားပါတယ်နရွက်နှကောင်းနေအတွင်းထဲမှာတွေ့ကပ်နေတဲ့ပိုးမွားကောင်တွေကိုထိုးစိတ်စားတယ်ပြောင်းဆောင်ငတ်တည်းရောက်လာပြီဆိုတော့စိတ်ချလက်ချအိတ်ဆက်ရပြီအဲ့ဒီပြောင်းဆောင်ငတ်တည်းကသူတို့ကိုအစာကျွေးရပြောင်းခနာကိုကြည့်ကိုအတနိုင်ဆုံးကာကွယ်ပေးတယ်အဲ့ဒီချိန်မှာတော့ရန်သူရှေ့မှာရန်သူပြောင်းဆောင်ငတ်ရဲ့တတိပေးလိုက်တဲ့ကျွေးကနေကျွေးကနေအတန်ကတော့သူ့ကိုရန်သူလာပြီဆိုတော့အချက်ပေးတယ်လို့ပါပဲဟာအရေးပြတ်လိုက်တာကွာပြောင်းဆောင်ငတ်တည်းကတော့လှစာပေးပြီးခန့်ထားတဲ့ဝန်နဲ့နေလို့ပါပဲအမတန်တာဝန်စီလူရီယုံလှစာတိုးပေးတယ်လို့ကျောက်တော့လေလာစားတိုးပေးပါဒုက္ခခဏကြာသူအိပ်ပျော်သွားပါတော့လေဟာပြောင်ချီရရရှုပ်ရှက်ခတ်လိုက်လားပြောင်ကြီးတော့တတိထားဟင်ပြောင်ချီရရှုပ်ရှုပ်ထွေးထွေးတွေကိုသူတို့သုံးယောက်စလုံးတွေ့လိုက်ရတယ်ဒါပေမဲ့တဲလွန်စာမရပြန်ပါဘူးအဲ့ဒီချိန်မှာတော့ပြောင်ဆောင်ငယ်ရဲ့တကွီးကွီးအတန်ကြီးကပေါ်ထွက်လာတယ်ဟာပြောင်ဆောင်ငယ်အချက်ပေးပြီဟေးကျွန်ုပ်တို့ရဲ့နှပေဝေယုံကြီးကနေတော့မဲနဲ့ကြီးမလာတဲ့ကိုလုံးကြီးကတော့မြက်ထားကောင်းတွဲကြီးအလားတဟုန်ထိုးပြေးထွက်လာပါတော့တယ်။တရားနိုင်ကတော့မျက်လုံးတွေဝိုင်းဆက်သွားတယ်။ဘိုက်ကလေးကလည်းကြောက်နေတယ်။ဟာဟာဟာကံကောင်းလို့ပြောပြောင်ဆောင်ကတတိပေးလို့ပေါ့ကွာ။ကျွန်ုပ်တို့ကတော့ပြောင်ဆောင်ကကြီးကိုချိန်ဆပြီးပြောင်ကြီးနောက်ကိုဆက်လိုက်ပါတယ်။ဟော့။ခြေရရီကစမ်းချောင်းတွေဆင်းသွားတယ်ပြော။ကျွန်ုပ်တို့ကတော့စမ်းချောင်းတွေကိုလိုက်ဆင်းနေ။ခြေရတော့ခါလေလောက်ရှိတယ်။ဒါပေမဲ့ကံတစ်ဖက်မှာပြောင်းချီရတယ်မတွေ့တော့ဟာ
别面这多的那边，谁人面我们的啦？哈哈，谁人我们的？好好了，小周，这走的呢？多阿三嘛，白给你爷爷，他也不来了，难过。阿妹嘞，给帮表姐，白给你阿妹妹就旁边不要讲话嘞。哈，表姐，别小周，过来来都快要倒霉。白给你阿乌鸦怕呀呢，只能是孤老妈嘞，只能过来表姐别吵来的。妹妹子啊，具体比较没办法，不那么说吧。好，他走动这一挂，好吧，来来大家。哦，走动这路都来票呢。而表爷也没得嘛，办的里面的戏，只要票来一千多嘞。庙里边没，刚才在上那路，被爹老叫嘛，哈，怎么追不回？表亲啊嘞，你讲要公母爹爹没这边呢，谁也少多少，被爹老叫嘛，你也累多少挂，都是爸嘞。好吧，下周呀。表姐妹呢？你那边做咯？弟弟考着，表三个丢，而且谁也没。那个里啊咯，表三个过啥嘞？特别那不搞么子？咱都这么看冷冷啊，你给可办嘞？好，好嘛，给哈。白个里啊咯，雷光那边的，白个里也过子，恁这老老咱都追来啥嘞？白个里里面说那追啥嘞？哈，我有面追多少了？就某那鬼啊，全部拿来标记，骗你两个追哟。而宝马白格里，哎呀，努啥标记，都阿宝马巴拉两个，他这样还没追吧不？只能人老你标为没办法嘞。白格里啊，多骗个谁没必要，乌鸦怕鸦骗的。阿么嘞，老早帮我说对耶，标记不要标记，哈，绿，白姓我做我要你啊嘞，跑得着白狗妈咪，是，标记啊咔咔嚓嘞，只能白格里啊标记的话咯。年这边也涨的哟，这块没啥嘛不？别别别钱嘛呗，那别有咯，25 degree 老啥不？俺们这样吧嘞，这边那个看了个这边的，哈，绿多边没，汽车多了一转，边我就停了没不多嘞，哈，我刚好进多少呗？只能讲咯，汽车得太钱没啥了吧不？你也得别毛别的嘞，这嘿，别个嘞这嘿，得要哪得得。这边报销多，过来这边哦，不收那免的要起来办。表姐讲咯，多大的钱呢？这边就偏偏少呢。这弄了这边呢，不收那赚钱条了，表么咋不？这边哦，旅游讲咯，没有人看呢，不可能让涨的呀呗。可那讲咯，表姐啊，啊毛皮，收拾完了真那个，这边没得得钱嘛，等那表嫁给那个，他这样来打仗没？今天来干不干嘛啦？各种人，你们什么钱阿弟妈上没？而且嘛，真的白个六多的厉害，底下哪有来真的靠这里？白个六，底下哪？真的阿弟妈表，真的阿弟妈，本来么个跟人编辑是阿尼，阿但就让我咋样嘞？只要搞了身边被妈妈要你吧嘞，而我嘛真的失意多嘞。弟妈表，弟妈，哈，我把这边宝妈来阿但咋嘞？是他一拉不黑。多单张也得本那边是有边上边的，还讲呢？哥哥得干那几张喏，免赔啦那边，啊赔也挂嘿嘿，哈！我让边上边这边，我是为抽到嘛呗。这边那讲了话，表么咋来着？都说哥哥得干那对是他的是不对来的，只能讲了表只有一个可的。我做那拍个，一拍见铁路么这片的咯，那估计是往对来着的。对啊，毛那边片的对可难拿的。表么咋难不说，让我拉回等我们，多少小姐差不了，来不变的，变成要上门。咱们那估计有保险的对你呀嘞，那边那么好办呢，干多的嘛上你也是让真的天哪对呀嘞，都说娘娘的讲没，还讲呢，那估计也没变得有喏，干多的嘛帮你也管不生产的，哈，卢米多哪来过，咱们多啊，还真的没有特别的，别起码拉不了嘛，没心说呢。东北我东岸说呀咯，东岸我们啥岛不？哈，那真我们真的不管。表我们现在我们都照顾苏娃娃嘞，那你也来得来，只能对我咯，母妹表家们在做啥呢呀嘞？那靠背他家嘿，哈，不是在外面过，只能讲咯，讲我脑子们在这爷爷公母那里，而且安全身体包喇叭嘞，那老表在那个面边娃娃追你呀嘞，怎样没？白个流浪嘛嘞？白格里，每半夜的暖酒里，谁撇不要撇白啥嘿？白格里呀咯，
နွေကြိုးအရှိရီကိုအသေးချာဖြတ်လို့ချိန်ပြုတ်လုလိုက်ပါတယ်။ဒါနဲ့နွေကြိုးချိန်နဲ့တနက်ကိုချိန်ယူတယ်။ချိန်ဖန်များစွာချိန်မှရတယ်။ဟာညံများလာပြီ။အလိုသူချိန်ယူလာတာပောက်ကွဲစီရဲ့အရာပဲ။မဖြစ်ဘူးမဖြစ်ဘူး။ဒီကပောက်ကွဲသွားတယ်ဆိုရင်ပြောင်းကိုသေးစေနိုင်တယ်။မဖြစ်ဘူး။တနက်လက်ထဲရောက်တော့တပ်ပင်ကြီးလဲပြိုကြမတက်ရင်ထိုးသွားတယ်။ရင်ထိုးနေတော့ပြက်ကွင်းကောင်းကိုချိန်မရဘူး။ကျွန်တော်တို့စီအာယုံရှောင်းအောင်လို့လက်ခုပ်တီးပြို့ဒါနဲ့တရားနိုင်တော့ဘိုက်ကလေးတို့တဖြောင်းဖြောင်းလက်ခုပ်တီးကြတယ်တရားနိုင်တော့ကလက်ခုပ်တီးရဲ့အသက်နေဆူဆူညံ့ညံ့ကြားနေရတော့နှောက်ကိုစီဒေါသပေါ်ထွက်တယ်ဒေါသအရှိန်နေမြင့်မားလာပြီးတော့တရားနိုင်ရှိရာစင်ပြွန်ပင်ကြီးကိုသူခေါင်းနဲ့ပြေးဆောင်ပါတယ်ကျွန်တော်ကလည်းအလေမြန်ပြစ်ချလိုက်မယ်ဆိုရင်ကောင်းမှန်းတော့သိတယ်ဒါပေမဲ့ပြစ်ကွင်းကတော့ကောင်းကောင်းချိန်မရတဲ့အတွက်ချက်ကောင်းကိုထိမှာမဟုတ်ဘူးတတုံတုံတတိုင်းတိုင်းနဲ့နှောက်ကူကြီးကတော့တပ်ပင်ကြီးကိုပြေးပြေးဆောင်နေအဲ့ဒီအချိန်မှာနှောက်ကူကြီးပြေးအဆောင်ပြင်းထန်လွန်လာတဲ့စောက်အားတွေကြောင့်တရားနိုင်ကိုကြီးကတော့တပ်ပင်နဲ့တွဲချီထားရကတက်ကင်ကျိုးကျသွားပါတော့တယ်အေးငါလည်းထိတ်ပွင့်ပြီဟဲ့တရားနိုင်ကတော့တပ်ပင်ထက်ကပြုတ်ကျသွားတာကိုတော့တနာစပွဲတွေ့ရပါတယ်နှောက်ကူကြီးကကြလာတာနဲ့တရှိန်တို့ကိုပြေးပြီးတော့ဆောင်နေအားကုန်ပြေးပြီးရနဲ့အားကိုခွေထက်လိုက်တယ်။တရားနိုင်ခနာကိုကြီးကတော့ထက်မှန်ပြီးတော့အပေါ်ကိုမြောက်တက်သွားပါတယ်။ပြီးရနဲ့ချုံဖို့ပေါ်သွားတင်တယ်။ကျွန်တော်မျက်လုံးတွေပြာဝေသွားပါတော့တယ်။စိတ်ထဲမှာလည်းထင့်သွားတယ်။နှောကိုကြီးကတော့တက်နိုင်သမျှချိန်ရပြီးတော့ပြတ်လိုက်ပါတယ်။တပ်ပင်နေရှင်းခါပြီးတော့လှုပ်ရှားနေတာတကြောင်မျက်လုံးတွေပြာဝေပြီးတော့ခေါင်းတွေမူးနောက်နေတာတကြောင်နဲ့ကြီးစံကတော့ချက်ကောင်းကိုမမှတ်ပါဘူး။နှောကိုကြီးကဖင်နာရက်လဲကျသွားတယ်။တပင်ဘွားနဲ့အလင်းမြတ်ဆင်းလို့နှောကူကြီးကိုစိတ်ချစေဖို့အတွက်အနာကလို့ကြည်တောင်ပြစ်သွင်းလိုက်တယ်။တရနိုင်တရနိုင်တရနောင်ကြည့်ပါအောင်ကွာဟေ့ဘိုက်ကလေးဘိုက်ကလေးရေတရနိုင်ကတော့ချုံမဘွားနဲ့ခက်ခက်ခဲခဲသွားချပါလေ။တရောင်ကြည့်လိုက်တော့တော်တော်ကိုပြင်းထန်တယ်။နေရစရာတော့မရှိဘူး။နံရိုးတွေကျိုးကျပါပြီ။ခြေနှချောင်းလည်းတွင်းတွင်းကျိုးသွားတယ်။အဲ့ဒါတော့ကျွန်တို့တို့စမ်းသပ်ကြည့်လိုက်တာနဲ့ရေဘူးရသေးရတယ်။ဒုက္ခပဲပြောရပါတတိကောင်နဲ့တရားနိုင်ကတော့တတိမလစ်ဘူးတရားနိုင်တရားနိုင်နောက်ဆုံးစကားတစ်ခုပြောသွားပါသေးတယ်အဲ့ဒါကတော့မတ်စပယ်တခွန်ရေရွတ်ပြီးရနဲ့အသက်ဝိညာဉ်ချုပ်ငြိမ့်သွားပါတယ်အသက်မရှိရတဲ့တရားနိုင်ရဲ့ခန္ဓာကိုယ်လေးကတော့ကျွန်ုပ်ရဲ့ရင်ခွင်ထဲမှာပွေပိုက်ထားမိပါတယ်တရားနိုင်တရားနိုင်တရားနိုင်ကျွန်ုပ်ကတော့တရားနိုင်ခန္ဓာကိုယ်ကိုဆွဲကလောက်ခါပြီးတော့အယူတယောက်လုံးအော်ဟစ်ညီကျွေးမိပါတယ်။ဘုံစိုးတော်ကြီးအတွင်းမှာတော့ကျွန်ုပ်အော်ဟစ်ညီကျွေးလိုက်တဲ့အတဏတ်ကြီးကတဏန်တရားပြေးထွက်ပြီးတော့တောင်းနေရနေမှာပဲ့တင်ရှိုင်းလို့ပဲ့တင်ထက်တဲ့အတဏီလွင့်ပြန်လာပါတော့တယ်။နောက်ကိုကြီးကိုဝဲတဲ့သူတစ်ထေးစီရွာကိုကြိုပြီးတော့ရှောင်းတင်နေတယ်ဆိုတော့သိရတယ်။ကျွန်ုပ်ထံကငွေ3000အပ်ပေးပြရနဲ့နောက်ကိုကြီးကိုယူသွားပါတယ်။ကျေးဇူးတင်ပါတယ်ဆက်တော့ကျွန်ုပ်ကတော့ဘိုက်ကလေးနဲ့တူတူမျက်ရည်ပိတ်ဖုံးနေတဲ့မျက်လုံးတွေနဲ့တကြီးဥရွှေတည်းရဲ့အိမ်ရှိကိုရောက်လာခဲ့ပါတယ်။နောက်မှရွာသားတွေလည်းအုပ်လိုက်ပါလာတယ်။ပြို့ဥရွှေတည်းဥရွှေတည်းပစက်အဟောင်းသားဖြစ်နေပါတယ်။ဥရွှေတည်းခမည်းငွေတတော်မှတ်ပါလား။ခမည်းသမီးကိုငွေတန်တောင်းဖို့အတွက်နော်ကူကြီးကိုသက်စွန်ဆန်ဖြားတက်ရင်နဲ့တရားနိုင်သိသွားပြီဗျာ။ဟေးလောကမှာလေအရေးကြီးဆုံးကငွေပဲလို့ခမည်းထင်နေရမလား။ဥရွှေတည်ဟမ်ပြောစမအောင်ဗျပြောစမအောင်ရော့ဒါခမ ्या တိတ်လို့ခြင်းနေပါလေဆိုရဲငွေတွေတီဟနိုင်ဝိညာဉ်ကခမ ्या ကိုပေးအပ်နေတာရော့ရော့ယူလေဗျရော့ယူလေယူလိုက်စမကေရော့ကျွန်တော်ဒေါသတွေနဲ့ငွေစက်ကူတွေကိုတော့ဥရွှေတည်စီကိုပြစ်ပေါက်လိုက်ပါလေငွေစက်ကူတွေကတော့လေမလွတ်ကုန်ပြီးရွာသားတွေအားလုံးလွတ်ရောက်ောက်ကြတယ်ဥရွှေတည်ကတော့မျက်လုံးအကြောင်းသားမှင်တက်နေမိပါတယ်မဆပရတော့ရှိုင်းကိုလုံးမစုံဘူးကျွန်ုပ်ကလည်းမျက်ရည်ကြီးတွေနဲ့ဝေးဝါးကြည့်လို့မြင်ကွင်းအောင်မဝါလာဟေးကြာတန်းကြီးပဲဟေးပွားတာပဲရပါပြီချမ်းသာပြီကွာ50တန်းကွာတရားနိုင်ကတော့အမှန်တကယ်သိဆုံးသွားပါပြီတရားနိုင်တို့ရဲ့ရေးလဲချောင်းဖျားရွာလေးရတော့အနောက်ဆွဲမှာစက်နေခဲ့ပြီတရားနိုင်ဆိုတဲ့ကောင်ချောကလေးကပကာတနငွေတစ်စည်းရဲ့ချောင်းလက်မှုတွေအောက်မှာဝဉဉပြောက်ွယ်ခဲ့ရပါတယ်နေရတော့တရားနိုင်နဲ့မစပယ်တော်ပြောစိတ်ချမ်းကိုချမ်းသူရဲ့ကောင်းမှုဆိုကြည်က
ကျွန်တော်များများစွာတက်ပြီးမျက်ဝန်းနေထဲမှာတော့ဒီတစ်စိတ်တစ်ခါလက်ရည်တွေအိုင်းထုံးလို့ရှက်ဝဲနေပါတော့တယ်။ဒီဟာနိုင်ကောင်းရသူကတိလာပါစေကွာအများအများအများပါကွာ။အော်ဒီနေ့လည်းကံမကောင်းပါလား။ပရိသတ်များရှင်အခုပရိသတ်တွေကိုတော့စာရေးစရာဆွေးမင်းတနည်းဖြူရေးသားထားတယ်။ကျွန်တော်နဲ့နောက်ကိုကြည့်ဆိုရဲရုပ်ပြကတ်တုံးရဲ့စက်သိန်းပေါင်း 130ပေးခဲ့တာဖြစ်ပါတယ်ရှင်။ကျမတို့ချန်နယ်ကနေပရိသတ်များအတွက်ဇလန်ကောင်းများကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။အားပေးနားဆင်ကြတဲ့ပရိသတ်များကျေးဇူးတင်ပါတယ်ရှင်။